Phnom Penh Crown တင်းနဲ့အကဲဆန်းကြမဲ့ရှန်ဂျီတွေရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။လာမယ့်အောက်တိုဘာလ9ရက်နေ့မှာတော့မြန်မာလီဂ်ချန်ပီယံရှန်ယူနိုက်တက်အသင်းဟာ 2023-2024 AFC Cup ရဲ့ပွဲစဉ်တစ်ပွဲဖြစ်ကမ္ဘောဒီးယားမြေမှာကမ္ဘောဒီးယားလီဂ်ချန်ပီယံ Phnom Penh Crown တင်းနဲ့ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။ပြီးခဲ့တဲ့ AFC Cup အဖွဲ့ပွဲစဉ်တုန်းကအော်စတြေးလျကလပ်မကာတာအသင်းကိုဂိုးပြတ်ရှုံးနိမ့်ထားတဲ့ရှန်ယူနိုက်တက်အသင်းအနေနဲ့လာမယ့်အောက်တိုဘာလ9ရက်နေ့မှာကမ္ဘောဒီးယားကလပ် Phnom Penh Crown တင်းနဲ့ရှင်ပြိုင်ကစားရမယ့် AFC Cup အဝေးကွင်းပွဲစဉ်ကတော့ Shan United အသင်းအနေနဲ့အောက်ဆုဆင်းကနေတက်လှမ်းနိုင်ဖို့အတွက်အရေးကြီးတဲ့ပွဲစဉ်တစ်ပွဲဖြစ်လာခဲ့ပါတယ်။ Shan United အသင်းအနေနဲ့ပြီးခဲ့တဲ့အဖွဲ့ပွဲစဉ်တုန်းက Australia ကလပ်မကာတာအသင်းကိုအရင်နိုင်ခဲ့ရတာပြဿနာမဟုတ်ပေမဲ့အခုရှင်ပြိုင်ကစားမယ့် AFC Cup အဝေးကွင်းပွဲစဉ်မှာတော့ဂိုသိက္ခာပိုင်းကမပြတ်မနေနိုင်ဘဲရယူဖို့လိုအပ်နေပါတယ်။ဒါပေမဲ့ Shan United အသင်းရဲ့ပြပကစားသမားတစ်ယောက်ဖြစ်တဲ့နောက်ခံလူမွန်ကလူဟာသူရဲ့ကိုရဲကိုကြာကိစ္စကြောင့်အသင်းနဲ့လမ်းခွဲသွားခဲ့တဲ့အတွက်ရှန်ယူနိုက်တက်အသင်းရဲ့နောက်တန်းမှာအားနည်းသွားတဲ့အခြေအနေတွေနဲ့ကြုံတွေ့ရနိုင်ပေမဲ့နောက်ခံလူမွန်ကာလူနေရာမှာအစားထိုးနိုင်တဲ့ကစားသမားရှိပြီးသားဖြစ်တာကြောင့်စိုးရိမ်ပွဲမရှိဘူးလို့ရှန်ယူနိုက်တက်အသင်းရဲ့တာဝန်ရှိသူတဦးထံမှသိရပါဗျ။ရှန်ယူနိုက်တက်အသင်းကိုကမ္ဘောဒီးယားမြေမှာလက်ခံရှင်ပြိုင်ကစားမယ်။ Phnom Penh Crown အသင်းရဲ့အကြောင်းကိုလေ့လာကြည့်ရရင်နော် Phnom Penh Crown အသင်းဟာကမ္ဘောဒီးယားလီမှာအောင်မြင်တဲ့အသင်းတစ်သင်းဖြစ်တယ်လို့လက်ရှိချိန်မှာမြန်မာနောက်ခံလူစုံမိုးကြော်တယောက်ခြေစွမ်းပြကစားနေတဲ့အသင်းကောင်းတစ်သင်းဖြစ်ပါတယ်ဖနမ်ဘင်ခရောင်းအသင်းဟာ AFC Cup Playoff ပွဲစဉ်တွေမှာလာအိုကလပ်ရန်အယ်လီဖန့်အသင်းစင်ကာပူကလပ်တမ်ပိုင်ရိုဘာအသင်းတွေကိုအနိုင်ယူပြီး 2023-2024 AFC Cup ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်권ရရှိခဲ့တာဖြစ်ပါတယ်ဒါ့အပြင် AFC Cup အဖွဲ့ပွဲစဉ်မှာလည်းဖနမ်ဘင်ခရောင်းအသင်းဟာဖိလစ်ပိုင်ကလပ်စီဘူးအသင်းရဲ့အင်ကွင်းမှာတော်ရောက်ရှင်ပြိုင်ကစားခဲ့ရပေမဲ့ဂိုးပြတ်နိုင်ပွဲရရှိအောင်စွမ်းဆောင်ထားနိုင်ခဲ့တာကြောင့်အင်ကွင်းမှာနိုင်ပွဲကိုဖော်ဆောင်နိုင်ဖို့အတွက်ရှန်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားမဲ့ပွဲစဉ်တွေအကောင်ဆုံးပြင်ဆင်မှုတွေဆောင်ရွက်နေတယ်လို့လည်းသိရပါဗျ။ဒါ့အပြင်ဖနမ်ဘင်ခရောင်းအသင်းဟာကမ္ဘောဒီးယားလူရင်းစင်ကစားသမားအများစုပါဝင်နေတဲ့အသင်းတစ်သင်းဖြစ်တယ်လို့ပြပကစားသမားတွေဖြစ်မြန်မာနောက်ခံလူဆိုမှုကြောင့်ဂျပန်ကစားသမား3ဦးဘရာဇီးကစားသမား1ဦးယူကရိန်းတိုက်စစ်မှု2ဦးတို့ပါဝင်နေတာကြောင့်Shan United အသင်းအတွက်ကတော့ဒီပွဲစဉ်ဟာခက်ခက်ခဲခဲရှင်ပြိုင်ကစားရမယ့်ပွဲစဉ်တစ်ပွဲဖြစ်လာခဲ့ပါတယ်။ဒါကြောင့် Shan United အသင်းအနေနဲ့အိုဆူစင်ကနေတက်လှမ်းနိုင်ဖို့အပြင်ဂုံသိက္ခာပိုင်းရပါကမ္ဘောဒီးယားမြန်မာရှင်ပြိုင်ကစားမယ့် Phnom Penh Crown အသင်းနဲ့ပွဲစဉ်မှာမဖြစ်မနေရလက်ကောင်းတွေရယူဖို့စ조사အထောက်ရှင်ပြိုင်ကစားသွားရမှာဖြစ်ပါတယ်။အခုတင်ဆက်ပေးခဲ့တာကတော့ခမာကလပ်အသင်းနဲ့အကဲဆက်မယ့် Shan ကြီးရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။